Hi BB family mitasu alo me mingla ba khamya chano ye big boss reaction channel ni chu su lai ba khamya dine august last 22 yan ni manak khin tadin ni ko chano tin pya pe chin ma khamya hey rau le jao yan ga wa ye de galuka galuka do pdf phwe de na san pya ye la aw no chin ni kaung ye la so ha de ni kaung ni thain mya u de thain mya ha ma lo phit lo le bo no mitasu we ne tu na pat tat de chu si bwa de lou ni de tu de a long ga ji lan da sa sa ကြည်လန်းစာစားပြရတာကသူတို့ဖြစ်သွားအစနေနိုင်ငံဖြစ်နေတယ်အစနေနိုင်ငံသားဖြစ်မဖြစ်မလို့ဘသူပဲဆက်ဆွဲဘသူပဲပြောကျွန်တော်တို့တီချာပတ်ဆိုအဝင်မှာနောက်ကအဝင်မှာကြည်လိုက်ကိုကုတ်ကိုလည်းခံစားမိအဲ့တော့ဒီလိုဖြစ်ဆိုတဲ့ကောင်ကပြောလို့အစနေနိုင်ငံသားဆိုအပေါင်းတို့နာတယ်ဆိုရင်သူများနိုင်ငံ immigration မှာဝင်လို့သူများနိုင်ငံသားလူမျိုးသားကမတူမတန်သောခွဲခြားဆက်စားတဲ့ခါမှာပိုနာတတ်အောင်ခင်ဗျားတို့စူးစမ်းပါအဲ့ဒီအချိန်မှာတော့မနာဘူးငုံငုံလေးနေခဲ့ပြီးတော့နေမျိုးစဉ်ပြောမှနာတယ်ဆိုရင်ခင်ဗျားကလူညာပဲအဲ့တော့ကျွန်တော်တောင်းပန်တဲ့လူကိုကျွန်တော်တောင်းပန်တယ်ဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့မနေ့ကညတစ်ကောင်မှာ breaking news ဆိုပြီးတက်လာတဲ့သတင်းဖြစ်ပါတယ်နော်အဲ့ဒါပါလဲဆိုတော့တရာဦးလေးချောင်းရဲ့ကာကွယ်ရေးတက်စကန်အား PDF များကပေါ့နော်တိုက်ခိုက်သိမ့်ပိုက်ရရှိဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်အဲ့တော့ဒီမှာဆိုရင်ဩဂုတ်လ20ရက်နေ့ညနေ3နာရီခန့်စတင်ကတရာဦးမြို့နယ်ရိုးကြီးမျိုးနဲ့အဆက်ရှိလေကြောင်းရဲ့ကာကွယ်တက်စကန်ဝင်ရောက်တိုက်ခိုက်ပြီးနောက်စကန်အားသိမ်းပိုက်ရရှိပြီးစစ်ကောင်စီတပ်သားများစကန်မှာဆွတ်ခွာထွက်ပြေးသောကြောင့်နဒိုးကြီး People Defense Force အဖွဲ့တောင်ရှိသူကပြောပါတယ်တဲ့ဒီမှာဗီဒီယိုဖိုင်နဲ့တကွာကျွန်တော်ကြည့်အောင်ဖြစ်ပါတယ်ဒီမှာအလံလွတ်နေပြီနော် PDF လာเฮ้ยเราเลี้ยงอย่างกันเว้ยจ๊ะกาลูกากาลูกาโอ้มีเนาะโอเควันตาเซเนาะ PDF ดิเนี่ยละซ้วงก็တော့ထပ်ပြီးထပ်နေပြီเนาะတရက်ဦးဆိုတော့မန်းလေးကတော့နှခုံးလုံးနေပို့เนาะတရက်ဦးတော့လည်းအဲ့လန်တော့လာတင်တာအတက်ရင်လေးကဲတက်ရင်းလေးတယ်နော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့เนาะကျွန်တော်တို့မိုးမောင်းမြို့နယ်တွင်နဲ့စစ်တပ်ဘက်မှ300ကျော်တည်ဆုံခဲ့သောခမရ430ကို KIA တပ်များကနေပြည်ရှင်းလင်းဆိုတဲ့သတင်းမှဖြစ်ပါတယ်เนาะအဲ့တော့ခမရ430ကိုနေပြည်ရှင်းလင်းတဲ့အဆင့်ရောက်သွားပြီပေါ့เนาะဒီမှာဆိုရင်တော်လိုင်းတက်တဲ့လက်စွမ်းကြောင့်မှာ4ကားတွေဆိုရင်တံမုန်ကင်တွေဖြစ်ကုန်ပါပြီเนาะတစ်ချက်ကယင်ကြီးရမှာတံမုန်ကင်ဖြစ်ကုန်ပြီပေါ့เนาะအဲ့ဒီရဲ့ဆိုင်းမုန်လေးကတော့တော်တော်သဘောကျပါတယ်เนาะအောင်မြင်သောစစ်တီနောက်တွင်လည်းရေချင်းရှိသောဇနီးရှိသည်တဲ့ Okay တပ်ပြောလို့ရအောင်เนาะအဲ့ဒီမိုးမောင်းမြို့ကဒီခမရ430ကိုပတ်သက်ပြီးတော့ချီးကျူးထားတဲ့စီရံဘူးကြီးထမြက်ရဲ့ဗီဒီယိုတစ်ချက်တော့ကြည့်ကြအောင်เนาะအဲ့အဲ့ဟာတွေကိုကြည့်မယ်ဆိုရင်ကိုပဲဒါကိုလို့ယုံပြီးတော့ပြေးကြတယ်ဆိုပြီးတော့ဒါသုံးသက်လို့ရတယ်ဗောနော်အဲ့တော့ဒါအရှင်ဖမ်းပြီးတဲ့ဟာတွေလည်းရှိတယ်ဒါအဲဒီဒေါ်လိုင်းတက်ဖွဲ့တွေကတော့သူ့အချိန်ကြရင်ထုတ်ပြန်ပါလိမ့်မယ်ဗောနော်အဲနောက်တစ်ခုကကျွန်တော်အဲ့တိုက်ပွဲကိုဒါတပတ်တလန်းကနေပါဝင်ခဲ့တဲ့တော်လိုင်းတက်ဖွဲ့တွေနဲ့ဆက်သွယ်ရတဲ့အခါကျွန်တော်မေးကြည့်တာတစ်ခုရှိရပါတော့။အဲ့ဟာအရက်ဆေးရတက်ကြွတဲ့အကောင်။ဘာလို့လဲဆိုတော့အဲအဲ့ဘက်မှာတိုက်တဲ့အချိန်မှာကျွန်တော်မေးတာပါတော့။အာတို့ PDF အဖွဲ့တွေလက်စွမ်းပြရဲ့လားပါတော့။အချိန်ကြီးကောင်းရဲ့လားဆို။ဟာတဲ့ဒီကောင်တွေထိမ့်မရဘူးတဲ့။ထိမ့်ရ။ဟာဘလို့ဖြစ်လို့လဲပါတော့။အလုံးဝတဲ့ချမယ်ပြစ်မယ်ခတ်မယ်တက်မယ်ကျုံးမယ်ဆိုတာကြီးပဲပါတော့နော်။အလုံးဝထိန်းရသိမ်းရတာဒါအားဆိုးတာပဲပေါ့နော်အာတကယ်မနေထိန်းရတယ်ပေါ့နော်အဲဒါမဲ့သူတို့ရဲ့နိုင်လို့စိတ်ပေါ့နော်အဲသူတို့ရဲ့တကယ်တိုက်လို့ခိုက်လို့စိတ်ကလုံးဝအမြင့်ဆုံးဖြစ်နေပြီပေါ့နော်အားစားနော်ဒါမဲ့ထိခိုက်တာလည်းရှိတော့ရှိတယ်ဗျာဒါမဲ့အဲ့ဟာတွေကိုမမှုပဲနဲ့ချမယ်ပြင်းမယ်ဒါကငါတို့အတွက်အောင်ပွဲဖြစ်ရမယ်ဆိုတဲ့စိတ်နဲ့ကျုံးနေကြရရှိတယ်အဲ့ထဲမှာကျွန်တော်ရဲ့ဒါ PDF သူရဲ့ကောင်းနေအများကြီးပါတယ်ပေါ့နော်အကုန်လုံးကလက်စွမ်းပြချင်ကြတယ်သူတွေကြီးပဲဖြစ်တယ်ဒါမဲ့တစ်ခုလေးမှားချင်တာကကယူဆိုင်ကြစီကျင်တယ်ပေါ့နော်အဲကျွန်တော်တို့ညာတနက်တွေနဲ့ပြင်နေကြတာဖြစ်တဲ့အတွက်ဒါတည်စီနိုင်တယ်အဲအနည်းဆုံးကျွန်တော်တို့ကအထိကအနည်းဆုံးနဲ့အောင်မြင်မှုရစေချင်တာဖြစ်တဲ့အတွက်ပေါ့နော်အဲကိုစီကလူတွေကိုတက်ဖွဲ့တွေကိုသူရဲကောင်းနေတော့ဘာမှမဖြစ်စေချင်ဘူးဒါအဲ့ဒါကြီးတယ်ပဲပြောပေါ့နော်အဲကြအဲ့လိုပုံစံမျိုးဖြစ်ဖို့အတွက်ကိုတော့ကယူဆိုင်ကြစီကျင်တယ်လှုပ်တင်လှုပ်ထိုက်တဲ့ဟာကိုပဲလှုပ်စေချင်တယ်အရန်ကိုဒါအရေးဆုံးပြီးတော့လှုပ်တဲ့ဟာမျိုးတွေမဖြစ်စေချင်ဘူးပေါ့နော်လဲရတာမတန်လို့ပေါ့နော်အဲဒီကောင်တွေကအသိဉာဏ်ရှိတဲ့ကောင်တွေမဟုတ်ဘူးကိုကတန်ဖို့ရှိတဲ့သူတွေဖြစ်တဲ့အတွက်အဲဒါမျိုးပုံစံမျိုးတွေတော့ကျွန်တော်စိတ်ပူတာရှိတယ်ဒါပေမဲ့စိတ်တဲ့ရပြီးရင်ခုနလိုဒါဆွမ်းဆောင်ရေးအရမှာတော့စစ်တပ်ကကျွန်တော်တို့တပ်ဖွဲ့တွေကိုလုံးဝမရှင်းနိုင်တော့ဘူးဆိုပြီးတော့ကျွန်တော်တို့သိလာရပြီပေါ့နော်โอเคဒါကတော့စီရံဘိုးကြီးထက်မြင့်တုံသက်ချက်ရေခွန်အားပေးထားတဲ့အရာလေးဖြစ်ပါတယ်နော်အရင်မဲ့အားရဖို့ကောင်းပါတယ်နော်
โอเคနောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်လေကြောင်းတိုက်ခိုက်မှုကို N2K သည်တပည့်ရင်းမြို့တင်းတိုက်ပွဲမှာဗောနော်အာဒီတိုက်ခိုက်တင်းပိုက်ရရှိတဲ့ဆက်လက်နေပစ္စည်းတွေဒီစစ်တုံးဘန်းစင်းတွေဗောနော်အခုအတိအကျထွက်လာပြီဗောနော်အဲ့ဒါလေးတွေကျွန်တော်တစ်ချက်ဒီကနေဖတ်ပြချင်ပါတယ်နော်ဒီမှာဆက်လက်ထည့်ထားတယ်လေကြောင်းမှာအပြည့်အထန်တိုက်ခိုက်မှုက N2P မြို့သိတိုက်ပွဲဖော်ဆောင်နေခဲ့သည်တပည့်ရင်းမြို့တင်းတိုက်ပွဲတွေစစ်ကောင်စီဘက်မှာ18ဦးမျိုးစာဖြစ်ပြီး10ဦးမော့စာကျဲကနန်းစီရီယံဝန်ထမ်း40ဦးချုပ်သား20ဦးပြည်သူ85ဦးကတည်နေတဲ့ကြောင်းမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနအမှတ်၁စီတရာတရိပ်ထုတ်ပြန်ပါတယ်ဆိုတဲ့သတင်းမျိုးလည်းဖြစ်ပါတယ်เนาะတော်တော်လေးကိုအားရဖို့ကောင်းပါတယ်เนาะကဲဒါကတော့ဟိုနေ့ကမြင်ခဲ့တဲ့မျိုးသားတိုက်ပွဲအထက်ကအခြေအနေလေးဖြစ်ပါတယ်เนาะဒီမှာဆိုလက်တိမ့်ပိုက်အရာရှိတယ်လက်နက်ခဲနေဖြစ်ပါတယ်အများကြီးပဲเนาะဟုတ်ကဲ့ကျွန်တော် KNDF စီဦးစီးချုပ်ကိုမဝီရဲ့ဒီပြည်သူတွေအတွက်အောင်စကားအကြောင်းပြောထားတဲ့ဗီဒီယိုဖိုင်အတိုလေးကျွန်တော်တစ်ချက်လောက်ကြည့်အောင်เนาะအချမ်းဖက်စစ်ကောင်စီကသူ့ရဲ့ moral အရန်ကြနေပြီဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒီစိတ်တက်ပိုင်းဆိုင်ရာစိတ်အခြေခံတဲ့အရာတွေအားလုံးပေါ့လေနော်စိတ်ကိုမူတည်ပြီးတော့မှကြင့်ကြံရတဲ့ဟာတွေအားလုံးကကြတယ်အဲ့တော့ဒီလက်ယုံရည်မှလည်းကြတယ်သူတို့ဒီနှလုံးရည်မှလည်းကြတယ်စစ်သားတယောက်ဟာစစ်သားတယောက်လိုမျိုးမပြုတ်ကျင့်နိုင်တော့ဘူးသူတို့တက်တည်တယ်သူတို့ရဲ့ကျွန်တော်တွေးခွန်နိုင်စွမ်းနေဒါတွေအားလုံးကကျန်ဖက်ကောင်စီမှာဘာမှကြတော့ဘူးပတ်ရောသူတို့လုပ်နေတဲ့လောက်ရက်တွေသူတို့ကျူးလွန်နေတဲ့ပြောနေတဲ့ဟာတွေအားလုံးဒီတကယ်ကိုဟိုဒီတက်မတော်ဆိုတဲ့ဂုံပုတ်ကြီးတစ်ခုရဲ့အောက်ကနေပြီးတော့မှအန်ဝင်ခွင်ကြပြောနေလုပ်နေတဲ့ဟာမျိုးကိုမဟုတ်တော့ဘူးဆိုတဲ့ဟာကြီးကဒါကျွန်တော်တို့လက်တွေ့မြေပြင်မှာအဖြစ်တည်နေတာတွေရှိနေတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့စစ်တိုက်ချင်လားလို့သူတို့ရဲဘော်တွေသူတို့ရဲစစ်သားတွေကိုမေးကြည့်လို့ရှိရင်လည်းမတိုက်ချင်ဘူးအတင်းစွတ်တင်းတက်ခိုင်းလို့မတက်မနေရအလောက်ခိုင်းလို့အနောက်ကနေစွတ်တင်းမလုံမနေရမလို့ဒါလည်းလုံနေရတယ်ဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့အများကြီးတွေ့ရတယ်အဲ့လိုပဲရှေ့တန်းမှာကျွန်တော်တို့တိုက်တဲ့ချိန်ကြလို့ရှိရင်လည်းတနတ်မိုးပေါ်ထောင်ပြီးတော့မှပြစ်နေတဲ့ဟာတွေကပို့ပြီးတော့များနေတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့တွေ့ရတယ်တခါတလေကျွန်တော်တို့ရဲဘော်ကကျွန်တော်တို့တွေကသူတို့ရဲစစ်သားတွေကျန်ဖက်စစ်ကောင်စီရဲ့ဘက်တော်သားတွေရဲ့ပြစ်နေတဲ့နေရာနားကိုတနက်နေ့ဝင်ထောက်ပြီးတဲ့အထိသူဒီရန်သူကဘယ်မှာရောက်နေပြီလဲဆိုတာတော့မသိဘဲနဲ့ခေါင်းအောက်ဆိုင်ပြီးတော့မှတနက်မိုးပေါ်ထောင်ပြစ်နေတဲ့အခြေအနေတွေရှိနေတဲ့ဟာကိုလည်းကျွန်တော်တို့တွေ့ရတယ်အဲ့လိုပဲကျွန်တော်တို့အဲ့ဒီအခြေအနေမှာအရှင်ဖန်စီရမိတဲ့အခြေအနေတွေလည်းကျွန်တော်တို့ဟိုလောက်ခဲ့တာတွေရှိတယ်ဆိုတော့ဒီလိုအခြေအနေမျိုးမှာစိတ်သက်ပိုင်းဆိုင်ရာရကြနေတဲ့စစ်ကောင်စီဒီရှုံးနေတယ်ဆိုတဲ့ဟာကြီးကိုကျွန်တော်တို့တွေ့ရတယ်အဲ့လိုပဲကျွန်တော်တို့ဒီစစ်တိုက်တဲ့ချိန်မှာကျွန်တော်တို့နားလေတလို့ကျွန်တော်တို့ရဲ့စီနီယာတွေကျွန်တော်တို့တင်ပြထားတာတယောက်ဆိုစစ်ကကျွန်တော်ကစိတ်နဲ့တိုက်တယ်လို့ကျွန်တော်တို့ကယုံကြည်တယ်ကျွန်တော်ပစ္စည်းနဲ့မတိုက်ဘူးကျွန်တော်တို့ကစိတ်နဲ့တိုက်တာကျွန်တော်တို့စိတ်ခံမာမှုတံမာမှုဘလောက်ရှိတယ်စစ်ကောင်စီဘက်ကစိတ်ခံမာမှုတံမာမှုဘလောက်ရှိတယ်ဆိုတာပြန်ကြရတဲ့ပြန်ပွဲဖြစ်တယ်လို့ကျွန်တော်တို့ကယုံကြည်ပစ္စည်းနဲ့တော့ဂျေးဆိုလို့ရှိရင်တော့တို့ကများတော့ဗောကျွန်တော်တို့မှာဘာမှမရှိဘူးဒါပေမဲ့ကျွန်တော်တို့နိုင်အောင်တိုက်တယ်ကျွန်တော်တို့စိတ်သက်ကိုအမြင့်အားဆုံးထားပြီးတော့မှကျွန်တော်တို့တိုက်တယ်ဒီစကဝိုင်းလေးမှာဆက်ဆချင်းမှာဦးလေးပေါ်ပြောခဲ့တဲ့ဟာရှိတယ်အောင်စိတ်နဲ့တိုက်တယ်ကျွန်တော်တို့ကတိုက်ပွဲတစ်ခုမှာကျွန်တော်တို့ရဲဘော်တွေကိုကျွန်တော်တို့တနက်ချီစံပေးနိုင်တာတယောက်ကို150ထက်မပိုဒါပေမဲ့စခန်းကြီးတွေတက်ရင်စခန်းကြီးတွေမှာသူရဲ့ချီစံတိုင်းနဲ့တန်းနဲ့ချီရှိတဲ့နေရာကြီးတွေကိုကျွန်တော်တို့ဝင်တိုက်တဲ့အချိန်မှာကျွန်တော်တို့နိုင်တာပဲကျွန်တော်တို့အောင်တာပဲအဲ့ဒါတွေအားလုံးဒီကျွန်တော်တို့ရဲ့ moral ကိုကျွန်တော်တို့အမြင့်ဆုံးမှာထားထားတယ်အဲ့တော့စစ်ကောင်စီရဲ့ moral ဒီအနေဆုံးမှာရောက်နေပြီ moral နဲ့ပတ်သက်ပြီးတော့ဆက်ဆက်တဲ့ကျွန်တော်တို့ဒီလောက်ကန်ပြောဆိုဆောင်ရွက်တဲ့ဟာတွေအားလုံးဒီလဲကျွန်တော်တို့ကြည့်မယ်ဆိုရင်စစ်တပ်ဖက်နဲ့စစ်တပ်ရဲ့အပေါင်းပါအားလုံးရဲ့ပြောဆိုဆောင်ရွက်မှုတွေဒီအဆင့်တန်းအနေဆုံးမှာရှိနေတယ်ဆိုတဲ့ဟာကြီးကိုကျွန်တော်တို့တွေ့ရတာပါဒါနံပါတ်1နံပါတ်2ကတော့နောက်စကလုံးခုကျွန်တော်အမက်ဆေ့ပေးချင်အခုလက်ရှိချိန်နေမှာကြီးလန်းစာစားနေရတာဘယ်ကောင်နေလဲဆိုတာကျွန်တော်ကအဲ့ဒါကိုမြင်အောင်ကြည့်ခိုင်းစေချင်ကျွန်တော်တို့မဟုတ်တော့ကြီးလန်းစာစားနေရဟုတ်တယ်ကျွန်တော်တို့ကဆက်ဆတ်ချင်းလမ်းပေါ်ထွက်ဆန်းနာပြတဲ့ချိန်မှာတော့ကျွန်တော်တို့အမဖမ်းပါနဲ့ကျွန်တော်တို့ကဒါကအမတရားတွေ့ပါကျွန်တော်တို့အားလုံးရဲ့တဘောတောင်းတောင်းပန်ပန်နဲ့ဒီလုံချုံရေးတက်ဖွဲ့လို့ပြောတဲ့ဟာတွေကိုကျွန်တော်တို့ကလောက်ရတာကျွန်တော်တို့မဖမ်းပါနဲ့ဒီကလေးလေးကိုမဖမ်းပါနဲ့ဗျာမပစ်ပါနဲ့ဗျာတောင်းပန်ခဲ့ရတာအဲ့ဒီချိန်မှာဘာမှလက်ထဲမှာမရှိဘူးဒါပေမဲ့ဘာမှလက်ထဲမှာမရှိတော့တရေတဲ့ကောင်ထွက်ခဲ့ဆိုပြီးတော့မှပို့ပြီးချိန်
စိန်ခေါ်သေးတယ်ဒါအားလုံးတနိုင်ငံလုံးတိအခုကျွန်တော်တို့တည်ရဲတယ်ခွက်လာပြီတိုက်ရဲတယ်အခုတည်ရဲတဲ့ကောင်ထွက်ခဲ့ကျွန်တော်ကတော့မင်းတို့တည်ရဲတဲ့ကောင်ထွက်ခဲ့မင်းတို့ဖက်ကနေပြီးတော့တည်စီရမယ်နော်ထွက်ခဲ့လို့ပဲပြောတာမဟုတ်ဘူးနော်တည်လဲတည်စီရမယ်အဲ့တော့နောက်ခုမြေပြင်မှာတနိုင်ငံလုံးမှာကျွန်တော်တို့ကိုစစ်ကောင်စီကလာတိုက်နေတာမဟုတ်တော့ဘူးကျွန်တော်တို့ကသူတို့ကိုတွားပြီးတိုက်နေတာဖြစ်တယ်။သူတို့ရဲ့တပ်ရင်းစခန်းတွေကိုကျွန်တော်တို့ကတိုက်နေတာဖြစ်တယ်။သူတို့ရှိတဲ့နေရာကိုစစ်ကြောင်းထိုးဝင်ပြီးတော့ကျွန်တော်တို့ကပြစ်ခတ်တိုက်ခိုက်နေတာတွေဖြစ်တယ်။အရင်တော့လို့ကျွန်တော်တို့တွေဟိုနားတွားဒီနားတွားစစ်ကောင်စီတဲဟိုဂိတ်နဲ့တွေ့မလား။နော်ဟိုဘာကောင်မမ်းသိဘာယာဒူးမမ်းသိတဲ့ကောင်ဆရာဆရာခေါ်ရတာမျိုးနော်။ဟုတ်တယ်။ဆရာမလို့ဘာနဲ့ကျွန်တော်တို့ကဒီနားလေးတွားချင်းလို့ပါဈေးလေးဝယ်ချင်းတဲ့ဟာမျိုးတွေနဲ့စိုးရင်ကြောင်းချမှုကပြည်သူလူထုကခံရတာ။အခုကအဲ့ဒီကောင်တွေခံရမှာကဲဝင်လေပြီနော်ခံနေရတာကဒီတန်ဖက်စစ်ကောင်စီတပ်ဖွဲ့တွေကခံနေရသူနဲ့ပတ်သက်မိသားစုဝင်တွေသူနဲ့ပတ်သက်တဲ့ဂျိုးစီပွားတွေလုပ်နေတဲ့သူတွေအားလုံးကကြီးလန်းစာစားစားကြီးလန်းစာစားနေရတာကသူတို့ဖြစ်သွားတယ်ဒီဟာဒီကျွန်တော်တို့ရဲ့အောင်ပွဲဖြစ်တယ်ကျွန်တော်တို့ရဲ့ဂျိုးစာအာထုံမှုတွေထဲကနေပြီးတော့မှဖြစ်ပေါ်လာတဲ့အတီးပွင့်ပဲဖြစ်တယ်ကဲဒါတော့ကိုမဝေရဲ့ဒီအောင်စကားပြည်သူများတို့အောင်စကားဆိုတဲ့အစီအစဉ်တွေနဲ့ကျွန်တော်အတူလေးပြပြလာဖြစ်ပါတော့အဲ့တော့စစ်ကောင်စီကတော့ဝစ်လေနေပါတော့ဟိုတုန်းကသူတို့ကျွန်တော်တို့ပြည်သူတွေကိုရက်ဆက်ခဲ့သလောက်စိန်ခေါ်ခဲ့သလောက်ပါတော့အခုပြည်သူတွေပြန်ပြီးတော့စိန်ခေါ်ပြီပါတော့အဲ့တော့မကြခင်မှာလဲသူတို့တွေကကြာရှုံးတော့မှာဖြစ်ပါတယ်နော်ဖွေဖို့မြကြီးနာလမ်းပိုင်းပြည်သူတွေဘယ်လောက်ရှိမှာလဲဗျာခင်ဗျာဘယ်လောက်ရှိမှာလဲလွဲပါတယ်ခင်ဗျာလွဲပါတယ်ကျွန်တော်တို့လက်တွေကိုရားနေတာပဲအဲ့တော့ကျွန်တော်ဒီသတင်းကိုပြန်ချောင်းရမယ်ဆိုတော့အဲ့ဒီလိုအခင်းကြီးတစ်ခုဖြစ်လာလိမ့်မယ်လို့ကျွန်တော်တို့နားလည်တယ်။အဲ့တော့ဒီပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နှင်းဗဟိုကြီးချက်ကြီးချက်ကိုကမှုအဖွဲ့ကသူတို့ပုံသဏ္ဍာန်တစ်မျိုးနဲ့ဖွဲ့လာပြီဆိုရင်ကျွန်တော်မိတ်ဆွေအနေနဲ့လက်မနေကြပါနဲ့။ကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ကိုယ်တိုင်တာဝန်ရှိတယ်။ကာကွယ်ဖို့ကျွန်တော်တို့ကိုယ်တိုင်တာဝန်ရှိတယ်။တပ်မတော်ရဲ့ဦးဆောင်မှုအောက်မှာကျွန်တော်တို့လိုက်မယ်။မမှုနဲ့ကဗျာနေမြေရှင်းလင်းပြီဆိုရင်တပ်မတော်ကတပ်မတော်သားတွေကရှေ့ဆုံးကနေပြီးမှသူတို့ရဲ့နောက်မှာကျွန်တော်တို့လိုက်ရမှာ။ဘာမှစိတ်ပူမနေနဲ့။ကဲနော်ဒါမျိုးတွေပြောပြီးမှစစ်သားတွေစုဆောင်ပြီးတော့အဲ့လူတွေကသူပြောသလိုမဟုတ်ဘူးနော်ရှေ့တန်းမှာဆိုရင်ရှေ့မှာတွေတောခိုင်းတာမျိုးတွေရှိရနော်အဲ့တော့ဒါကတော့သူတို့ကတမင်ပေါ့နော်လူအသေးစေးအောင်တေအောင်ပေါ့နော်တမင်ရေချက်ရှိရှိပြောနေတာဖြစ်ပါနော်ဒါမျိုးအစိတ်အတော့တွေပြောနေတဲ့လူတွေပေါ့နော်မဟုတ်မဟုတ်တွေပြောနေတဲ့လူတွေကတော့အမြန်ဆုံးဒီလောကကြီးတည်းကနေပေါ့နော်ထုတ်လိုက်တာကောင်းပါနော်ဟုတ်ကဲ့ကျွန်တော်နောက်ဆုံးဗီဒီယိုနေနဲ့ပေါ့နော်ကျွန်တော်တို့ဟိုနေ့ကဘွေးဒီမျိုးစင်ရဲ့စာတကြောင်နဲ့ပတ်သက်ပြီးတော့ဒီတချို့တွေကတော်တော်လေးကိုထင်လွဲမှားနေတဲ့အရာတွေရှိတယ်ပေါ့နော်ဒီအကြောင်းအရာပေါ်မှာဘွေးဒီမျိုးစင်ရဲ့ဆုံးဖြတ်ချက်ခံယူချက်နဲ့ပေါ့နော်သူ့ရဲ့လက်ရှိသူလှုပ်ဆောင်နေတဲ့အရာတွေသူမြင်တွေ့နေတဲ့အရာတွေနဲ့တော့ပေါက်ဆက်ပြီးတော့ပြန်လည်ပြပြထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အရန်ကောက်ပါလေနောက်ထောင်ကြည့်အောင်နော်တန်ဖိုးဒီလောက်ပဲထားပြီဘယ်သူတော့အစ်စ်နေနေဆိုတော့ကျွန်တော်အနေနဲ့နိုင်ငံသားအနေနဲ့လူသားတိုင်းအနေနဲ့ထားခွင့်ရှိပါတယ်ဥမာအခုရုရှားကိုစစ်ကူသွားယူတောင်းနေဆိုတဲ့ခင်ကြီးလိုလူမျိုးတိုင်းမျိုးဖြက်စီးနေတဲ့မင်းအွန်လိုင်းလိုလူမျိုးကိုကျွန်တော်တို့ကအဆင့်မြင့်နိုင်ငံသားကျွန်တော်နဲ့ဒန်းတူရှိတဲ့နိုင်ငံသားဖြစ်ကျွန်တော်တို့မတတ်မနိုင်မတတ်မနိုင်လို့လည်းပဲသူ့ကိုထောက်ခံနေတဲ့အဝင်ဝိုင်းတစ်ခုလုံးကိုတွန်းလှန်ဆန့်ကျင်မြေပြင်မှာတွင်းတက်ဖို့ကြိုးစားနေတာဖြစ်တယ်။အဲဒါကြောင့်မို့ကျွန်တော်တို့လူလူချင်းချင်းမခွဲခြားရဘူးဆိုတဲ့အယူဆဟာတော်လှန်ရေးဖြစ်ပွားနေတဲ့နိုင်ငံတစ်ခုတည်းကတော့လုံးဝပါခွဲခြားပြီးကျွန်တော်ရန်သူမိမိကျွန်တော်တို့တုတ်တင်နေရတာတပ်ဖြတ်နေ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 ရတာဆွဲဆောင်စီဖြစ်တယ်အဲ့တော့မလို့ကျွန်တော်ပထမဆုံးလူလူချင်းချင်းအစင်းတိုင်းမခွဲပါနဲ့ခွဲကြမလို့ဘူးဆိုတဲ့ယူဆချက်ကိုကျွန်တော်အနေနဲ့လက်မခံဘူးလို့ပြောပါရစေ။ဒါတစ်ချက်။ဒုတိယချက်ကကြတော့ကျွန်တော်တို့ဖက်စစ်ကျမ်းဖက်ဝါဒကိုအမြင့်တွယ်စီဖို့ခိုင်မာစီဖို့ပိုးပွေးကြီးစွာလာစီဖို့မင်းအွန်လိုင်းတယောက်ထဲမှာတာဝန်ရှိတာမဟုတ်ဘူး။မင်းအွန်လိုင်းနဲ့ကတ်လှုပ်နေတဲ့အွန်လိုင်းတွေးလို့ဘုကျုပ်ယူနေတဲ့ကောင်တွေမှာလည်းတာဝန်ရှိတာမဟုတ်ဘူး။ဒီလူတွေဒီလူတို့စင်ငယ်စင်ငယ်ပန်ပိုးပေးနေတဲ့ထရီဂန်တစ်ဖွဲ့ထိတ်မှဒီတစ်ဖွဲ့ဒီတစုနေနိုင်ဖို့အတွက်အောက်ခြေအလွာသီးသီးကဖက်စစ်ကျမ်းဖက်ရန်နေရာကြီးလေပတ်တောင့်ခံနိုင်စီဖို့ငွေကြေးရတော့လောက်ပညာရရတော့လောက်လောက်အားရတော့လောက်နှီးပေါင်းစုံနဲ့ပန်ပိုးပေးနေတရီကန်တပွဲရှိအောက်ရှိအကုန်လုံးကလည်းပဲဒီစနစ်ဆိုးကြီးလေပတ်နိုင်ဖို့ပေါင်ဝင်ထမ်းဆောင်ပေးနေတဲ့အစိတ်အင့်မှုကိုဖြစ်စေတော့ရဒီဖြစ်အားလုံးတတ်မှာဖြစ်စင်တကောင်ကြီးတုံးနဲ့လဲသွားအောင်ပြစ်ခတ်နိုင်တဲ့အစိတ်ကလည်းအစိတ်ဖြစ်တယ်နောက်တစ်ပတ်ဆယ်ရက်ကြာမှတည်သွားနိုင်အောင်အာဏိပြင်ရှိတဲ့အစိတ်ကလည်းအစိတ်ပါပဲဆိုတော့ဒီဖက်စစ်ဂျမ်းဖက်ဝါလာကြီးကိုလက်ပတ်ပံ့ပိုးပေးနေတဲ့အရာအသီးသီးထောက်ပံ့မှုအသီးသီးအားလုံးဟာဖက်စစ်ဂျမ်းဖက်ဝါလာလက်ပတ်စီဘူးကိုပံ့ပိုးပေးနေတူတာဖြစ်တယ်။ဒါကျွန်တော်ဖက်ကတော်လိုင်းရေးနယ်မြေမှာရောက်နေတဲ့လူတယောက်အနေနဲ့ကျွန်တော်ကယူဆချက်ဖြစ်တယ်။နောက်ထပ်ပြောချင်တာကျွန်တော်အခုမြေပြင်မှာလက်ရှိတိုက်ပွဲတွေမှာကျွန်တော်ကိုယ်တိုင်အလောင်းမြေချနေအချိန်မှာအန်ကျိတ်မျက်ရည်ဝိုင်းပြီးတော့အသက်မဲ့သွားတဲ့ပြည်သူတော်လိုင်းသူရဲကောင်စစ်သူရဲကောင် PDF KNDF K စသဖြင့်တော်လင်းတီကောင်လူငယ်လေးရဲ့အလုံးမြောက်များစွာကို
မျက်ရည်ဝိုင်းပြီးကျွန်တော်ကြည့်ကြည့်ခဲ့ကြည့်တဲ့ချိန်မှာသူတို့တွေသူတို့ဖြတ်သန်းဖို့အချို့ဆိုကျွန်တော်နဲ့အတူတကွာလက်ပုံးတတိအတူတူနေရင်မနေ့ရက်ပဲကျွန်တော်နဲ့လက်ပုံးဖက်ဓာတ်ပုံရိုက်စကားတွေပြောဟီးဟာနေနောက်နေ့သူအသက်မဲ့ခန္ဓာကိုမျိုးလုံးတက်တက်ပေါက်သွားတာအပေါက်ကြီးနဲ့ဆိုတော့သူတို့တွေရဲ့ပေးဆက်ရည်တည်မှုကျွန်တော်ကြည့်တဲ့ခါမှာသူတို့တွေဟာဘာလိုဘာမှမရှိဘူးဘာမှမျှော်လင့်ခြင်းမရှိဘူးသူတို့မျှော်လင့်ထားတဲ့ဟာတစ်ခုတည်းပဲရှိတယ်ဒါပါလေတိုင်းပြည်လွတ်လပ်ဖို့နဲ့ဖက်စစ်ချုပ်ငင်းမှုသူတို့မှာနိုင်ငံသားပွားမယ်လို့ရာထူးရခိုင်းရမယ်လို့ဘာမှတွက်ဆထားတာမရှိဘူးပေးဆက်မယ်ဆွလို့မယ်ဆိုတဲ့အစွန်းလိုမှုတသက်ကျွန်တော်စိတ်ထဲမှာခက်ရရင်နှမ်းရရင်နော်စော်ကားတာမဟုတ်ဘူးခက်ရရင်နှမ်းရရင်အင်မတန်တကိုးကြီးပါတယ်ဆိုတဲ့ဘယ်သူတော်စင်ပုဂ္ဂိုလ်ကြီးပြောပါစေကျွန်တော်စိတ်ထဲမှာအဲ့သူတော်စင်ပုဂ္ဂိုလ်ကြီးထက်ဟောဒီအသက်မဲ့သွားတဲ့ body တော်လိုင်းကြီးတသားတယောက်ရဲ့အလောင်းဘာမျော်လင့်ချက်မှမရှိဘဲနဲ့ရင်းရင်ပြတ်သားတဲ့ယုံကြည်ခြင်းနဲ့တိုက်ပွဲဝင်မယ်ဆိုတဲ့သူတို့ရဲ့သူရဲ့ကောင်းမြဝန်ဒါကိုပို့ပြီးတိုင်းပြည်အတွက်တကူရှိတဲ့စိတ်ဆွမ်းပိုင်ရှင်တွေဖြစ်အဆင့်မြင့်နိုင်ငံသားတွေဖြစ်ကျွန်တော်တံပိုးထားတယ်။ကျွန်တော်ဟာအဆင့်မြင့်နိုင်ငံသားတယောက်မဖြစ်နိုင်သေးဘူး။ဘာကြောင့်သူတို့ရဲ့ body လို့တာလပတ်ခြုံပြီးမိုးရွာတဲ့မှာတညာလုံးနေမနေနိုင်ဘူး။ကျွန်တော်ဆောင်းလေးနဲ့မိုးကာလေးအောက်မှာအိတ်မှာအိတ်ပြောတယ်။သူတို့တညာလုံးနှစ်ညာလုံးမအိတ်ပဲနဲ့တိုက်ခွဲဝင်နေလားကျွန်တော်မနေနိုင်ဘူး။ကျွန်တော်တညာမှာနေဆုံးတနာ3-4နာရီတော့အိတ်မှာကျွန်တော်နေလို့ရတယ်။သူတို့ဘာမှမရှိငွေဥစည်းနဲ့စားပြီးတိုက်ကျွန်တော်မတိုက်နိုင်ဘူး။ကျွန်တော်တို့မှာနည်းနည်းလေးထင်းလေးပါမှကျွန်တော်စားတယ်ကျွန်တော်အစစ်မြင့်လူမဟုတ်သေးဘူးအမြေပြင်မှာအတူတူရှိနေတယ်ကျွန်တော်ခံစားချက်ဒါပေမဲ့သူတို့ကိုအစစ်မြင့်လူအစစ်မြင့်စိတ်ထားအစစ်မြင့်နိုင်ငံတော်ကြီးပေါ်ပေါက်အောင်ကြိုးစားနေတယ်အစစ်မြင့်နိုင်ငံသားသူတို့ကိုဂုံပြုတ်နိုင်တဲ့ဆွမ်းအားဒါပဲကျွန်တော်မှာရှိတယ်ဒါကြောင့်သူတို့အားလုံးကျွန်တော်ကအစစ်မြင့်နိုင်ငံသား PDF လေးပဲဖြစ်ဖြစ်ရဲမီရဲဖို့ဘယ်လိုပဲဖြစ်ဖြစ်ပေးဆက်ဆွံ့လို့ပြီးတော့ခက်ခဲပြင်းမှန်းကြမ်းတမ်းမှုများစွာနေပြီးတော့တိုက်ပွဲဝင်နေသူတို့အစစ်မြင့်နိုင်ငံသားဖြစ်ကျွန်တော်တမိုးထားတယ်ဒါမှကျွန်တော်ကိုကျွန်တော်အစစ်နှိမ်နေသေးတယ်ကျွန်တော်သူတို့လည်းမလုပ်နိုင်ဘူးအစစ်နှိမ်နေပြီအဲဒါမှထပ်ပြောချင်တာအခုကျွန်တော်ကသုံးတက်လိုက်တယ်ဖက်စစ်အကြမ်းဖက်ဖက်စစ်ကိုထောက်ခံအားပေးပြီးအခွင့်ဆောင်နေတဲ့လူဘယ်သူမှဆိုကျွန်တော်အစစ်နှိမ်နိုင်ငံသားဖြစ်တတ်မှတ်မယ်ကျွန်တော်ကိုယ်တိုင်လည်းအစစ်နှိမ်နိုင်ငံသားပါပဲအစစ်နှိမ်နိုင်ငံသားမယ်တတ်မှတ်မယ်ဆိုတာရှုံချလူစိတ်ပုတ်ခတ်လူစိတ်နှိမ်နှင်းပြီးတော့ခွဲခြားလူစိတ်ကြောင့်ပြောတာမဟုတ်ဘူးကျွန်တော်တို့တတိုင်းလုံးတစ်ပြည်လုံးခုချိန်မှာအဆုံးသတ်တိုက်ပွဲအနိုင်နှွှဲဖို့အတွက်ပိုင်းဖြတ်တဲ့ပြတ်သားတဲ့မဖြစ်မနေငါတို့အားလုံးအတူတူလုံးမဆူရမယ်ရတော့မယ်ဆိုတဲ့အချိန်ရဲ့ time limit ကဒါကိုစဉ်းစားစေခြင်းလို့ကျွန်တော်ကဒီမိစားတစ်ခုစနစ်တန်တစ်ခုကိုရှုတ်လိုက်တဲ့သဘောသာဖြစ်တယ်။ခွဲခြားလို့သဘောမဟုတ်ဘူး။အခုဆိုရင်အစ်စ်နိုင်နိုင်ငံသားဆိုတဲ့အတုံးတုံးကိုတချို့ကယဉ်ထုမနာကြည်ခွဲကြတယ်။ဒီမျိုးစရာဘာကောင်းမှုလို့ငါတို့အစ်စ်နိုင်လို့ပြောတာလေ။ဒီကောင်ဘာကောင်းမှုလို့ခွဲခြားတာလေ။မဟုတ်ပါဘူး။အဲ့လိုစကလုံးသာမသုံးမဲနဲ့ကျွန်တော်ကအခုမဆောင်ကြပါနဲ့ဗျာတခွန်ရေးဘယ်သူမှ give ပြမှာမဟုတ်ဘူး။အဲ့ဟုတ်တယ်ဘသူမှဒီအစင်းနေချင်းအစင်းမြင့်ချင်းဆိုအတွေးခေါ်စဉ်းစားမှာမဟုတ်ဘူးအခုဆိုရင်ကျွန်တော်ကပြောလိုက်လို့ဟာဒီကောင်ဘာကောင်မို့လို့ပြောတာလဲကျွန်တော်ပြောကျွန်တော်လည်းအစင်းနေနိုင်ငံသားပါဘာလို့ပြောပြမယ်ကျွန်တော်ပတ်စပို့ရှိတယ်ခမားမှာလည်းပတ်စပို့ရှိတယ်တိုက်တဲ့နိုင်ငံသားတိုက်တဲ့နိုင်ငံသားကမ္ဘာနိုင်ငံဘယ်နိုင်ငံ immigration ကမြန်မာပတ်စပို့အနည်းကိုအစင်းမြင့်နိုင်ငံသားအော်စတြေးလျလိုကနေဒါလိုဂျပန်လိုစကင်ဘူးလိုနိုင်ငံသားတွေလူချင်းချင်းတူတူဝန်တန်းစီကြတယ်ဘယ်နိုင်ငံကကျွန်တော်တို့နိုင်ငံကိုသူတို့နဲ့တန်းတူဆက်ဆံချစ်ချစ်ဖဲဒီနီးဖဲတော့ဟိုလားလေဟိုဟိုကျွန်တော်တို့နိုင်ငံသားအားလုံးကအစ်စ်နေနေတဲ့ဘောကိုဖြတ်သန်းနေအဲ့ဒါတော့ဟုတ်တယ်နော်နိုင်ငံသားတော့ဘူးလို့ဆိုသိရနော်အဲဒီ immigration တွေဘာမှမဆိုမြန်မာဆိုရင်ပေါ့နော်ဒါမျိုးတွေဖန်ဆစ်ဆေးတာလည်းတွေ့ရမှာနော်အဲ့တော့ဒီမြန်မာလူသမားတွေများတဲ့တိုင်းပြည်ဆိုပူရောင်ဆိုးသေးရနော်မြန်မာဆိုရင်တော်တော်လေးကိုနှိမ်တဲ့အခြေအနေမှာရှိပါတယ်နော် immigration ကနေဆစ်ဆေးမင်းများပြီးတော့သူတို့နိုင်တဲ့ချီမပြန်ခိုင်းသေးပဲနေပါနော်ဆစ်ဆေးတာတွေကြုံရတယ်ဆိုတော့ကျွန်တော်သိရတယ်ပေါ့နော်နေရတယ်ဆိုတော့တွေးမိစေချင်လို့ကျွန်တော်ကဒီစကလုံးတမင်တကာသုံးတာဖြစ်တယ်အဲ့လိုမျိုးကျွန်တော်သုံးလိုက်ငါတို့အစိမ့်နေမင်းကဘာအောင်မလို့ဆိုတဲ့မဟုတ်မတွေးပါနဲ့ကျွန်တော်ကတမင်တကာဇာတိသွေးဇာတိမှန်ကိုနှိုးကြွလာစေချင်လို့ကျွန်တော်တို့တိုင်းပြည်အစအစအရပျက်စီးနေတယ်ဇာတိတာဘာနိုင်နေပျက်စီးနေတယ်အုပ်ချုပ်သူတွေလူသားသမားတွေကအုပ်ချုပ်နေရယူအတင်းလုံနေတယ်ဖက်စစ်ဝါဒကြီးကိုတိဆောက်ဖို့စ조사နေတယ်ပြည်သူတရားလုံးကစစ်ပေးချောင်းဒုက္ခနဲ့အကြီးကျယ်ဒုက္ခရောက်နေတယ်တိုင်းလုံးတပြည်လုံးပျက်စီးနေတဲ့အချိန်မှာအယားအယားနှိမ့်ကြတဲ့အချိန်မှာကျွန်တော်တို့ဟာနှိမ့်ကြနေတဲ့ဘဝကိုနှိမ့်ကြနေမှမသိဘဲနဲ့ကိုရောက်နေတဲ့အချိန်မှာကိုตายရနေပြီးတော့ကိုမိသားစုပုံမှန်ဝင်ငွေပြန်ပို့ပေးနိုင်ပြီးတော့ဖက်စစ်ကို30ဆောင်ပြီးတော့တော်လိုင်းရေးကိုကိုကျက်ပေးနိုင်နေတာငုံနေရရင်ပြီးတော့ဆိုတဲ့အတွေးခေါ်လေးနဲ့ပုံမှန်သွားနေရနေပြီကျွန်တော်တို့ပုံမောကျေပြန့်စွာစဉ်းစားစီခြင်းလို့ကျွန်တော်ကဒီစကလုံးကိုတမင်တကာသုံးလိုက်တာဖြစ်တယ်ကျွန်တော်တချို့ကဒီကောင်ဆောင်းမန်းကမ်းမန်းမသိဘူးဒီကောင်မိုင်းရိုင်းနေစစ်တကထွက်လာလက်ကောကိုမားကိုဝန်ခံမှမသိဘူးပြောနေအခုတွေ့တိကျွန်တော်အမားတစ်ခုကိုကျူးလွန်တာမဟုတ်ဘူးအခေကျွန်တော်ကိုတောင်းပန်ခိုင်းတဲ့လူတွေကျွန်တော်တောင်းပန်မယ်ဆိုပါတော့ဖက်စစ်ဝါဒထောက်ခံသူဖက်စစ်အားပေးပြီးအခွန်ဆောင်သူပြည်သူတွေကျွန်တော်တောင်းပန်ပါတယ်ဗျာကဲဆိုရင်ရှင်းရောနော်
ကျွန်တော်တောင်းမန်ညင်းကိုတောင်းဆိုရင်ဒီအားလုံးဟာအလူအလျောက်ဖက်စစ်ကိုထောက်ခံနေသူမဖြစ်တော့ဘူးလားကျွန်တော်ကိုယ်တိုင်လည်းဖက်စစ်ကြီးကိုပြက်ပြက်သားသားတော်လန်နေတဲ့ဆိုတဲ့တော်လန်ကြီးသမားဘဝကနေနှိမ့်ကြပြီးတော့ဖက်စစ်ကိုအလူအလျောက်ဒူးထောက်ဖို့ဖြစ်မတော့ဘူးလားကျွန်တော်ကိုဖက်စစ်ကိုဒူးထောက်ဖို့အတွက်အမားတောင်းမန်မှာဆိုတောင်းဆိုခိုင်းတာမျိုးတွေမဖြစ်နိုင်ဘူးလားကျွန်တော်တောင်းမန်ရမယ့်ပြည်သူကတစ်ခုမျိုးပဲရှိကျွန်တော်ခုရင်ညွှန်းလိုက်တဲ့ဖက်စစ်အားပေးရန်အခွန်ဆောင်သူဆိုတဲ့ဇကားဝါဟာရအစုထဲမှာမဖြစ်မနေမို့လို့အသက်သေးမှာမို့လို့ပါစဖို့အခုပဲတက်တန်းမတွန်းချက်ချင်းဖမ်းပြီးတော့ပြန်ပို့ခံမှာမို့လို့ဒီလိုမျိုးမို့လို့မလို့မဖြစ်မနေစိတ်မပါဘူးဖက်စစ်ကိုလည်းအားမပေးခြင်းဘူးကျွန်တော်ရေးတာရှင်းနေဖက်စစ်ကိုအားပေးရန်ဆိုတဲ့အသုံးတော့ဖက်စစ်ကိုအားမပေးခြင်းပဲဆောင်းပါးနေတယ်ဟုတ်တယ်နော်ဒီအဝင်းဝိုင်းထဲမှာတခါလေဝလုံးချီနေတင်းရန်လို့ဖြစ်သွားတဲ့တကြောင်မို့ပါပါလာကျွန်တော်နားတယ်အဲ့တော့အဲ့လိုမျိုးလူမျိုးတွေကျွန်တော်တောင်းမယ်မဖြစ်မနေဆောင်းနေတစ်ဖက်ကတော်လိုင်းရထောက်ကိုပေးနေတယ်ဒီလိုလူမျိုးတွေကျွန်တော်တောင်းမယ်ဒါပေမဲ့ဖက်စစ်ကိုရရရရအခွန်ဆောင်နေတချို့သမောသားတွေရှိတယ်တချို့သမောကုမ္ပဏီရှိတယ်တချို့တွေတော်လိုင်းမှာဘာမှပါဝင်ခွင့်ရင်းမရှိဘူးနိုင်ငံခြားကိုထွက်ပြေးလာတယ်သုံးဖို့နိုင်ငံခြားမှာလှုပ်လှုပ်လုပ်တယ်ဟေးတောက်စားနိုင်ကလတ်တဲ့ပျော်ပါတောက်စားရန်ကဟေးလဲဝါလာနေတော်လိုင်းရကိုနဲ့မဆိုင်ဘူးနေလူနဲ့သားရှိတယ်ဒီလိုလူမျိုးတွေတော့ကတော့ကျွန်တော်ရဲ့ဖက်စစ်အားပေးတဲ့အတွက်ကြောင့်အစ်စ်နေနိုင်ငံသားဖြစ်ကျွန်တော်ကိုကျွန်တော်တတ်မှတ်တယ်ဆိုလို့ယူဆချက်ကိုကျွန်တော်လုံးဝမပေးဖြတ်နိုင်ဘူးဒါခက်ပြက်ပြက်ခက်ရှင်းရှင်းတို့ကိုဆုံးခွာခြင်းမဟုတ်တို့ဘာသာတို့ပြန်တွေးမိပြီးတော့ငါတို့နိုင်ငံတကာသွားတဲ့ခါမှာငါဟာငါအဖေကြီးကဗိုလ်ချုပ်ကြီးမို့လို့ငါအဖေကဆရာဝန်ကြီးမို့လို့ငါကိုယ်တိုင်လည်းဘာကောင်ကြီးမို့လို့ဟာမှာဗန်ထဲမှာတန်းပန်တန်းရှိပြီမြေဒီပတ်စပို့ကင်ပြီးဘယ်နိုင်ငံသွားသွားငါမျက်နှာငယ်ရတာရှက်ဆရာပါလားလို့သူတို့တွေးမိစေခြင်းလို့ကျွန်တော်အမုန်းခံပြီးတော့လုံဆော်လာတာဖြစ်တယ်အဲ့တော့အစ်စ်နေနိုင်ငံသားဆိုတာကျွန်တော်လည်းတတ်မလို့မရဘူးလူကြီးမင်းလည်းကိုကိုကိုတတ်မလို့မရဘူးဒါပေမဲ့ကျွန်တော်တို့အားလုံးဟာတနိုင်ငံလုံးဟာအစ်စ်နေရဲ့နိုင်ငံတစ်ခုရဲ့နိုင်ငံသားတွေဖြစ်နေတယ်ဆိုတာကိုတွေးစေခြင်းလို့ဒီစကားလုံးသုံးလုံးတာဖြစ်တယ်အဲ့တော့အစ်စ်နေနဲ့နိုင်ငံဖြစ်နေတယ်အစ်စ်နေနိုင်ငံသားဖြစ်မဖြစ်မနေဘဒူဝဲဆွဆွဘဒူဝဲပြောခင်ဗျားတို့တေချာ passport အဝင်မှာလောက်ဝကအဝင်မှာကြည့်လိုက်ရင်ကိုကိုကိုလည်းခံစားမိအဲ့တော့ဒီလိုရှင်ဆိုတဲ့ကောင်ကပြောလို့အစ်စ်နေနိုင်ငံသားဆိုအသုံးလုံးနာတယ်ဆိုရင်သူများနိုင်ငံ immigration မှာဝင်လို့သူများနိုင်ငံသားလူမျိုးသားကမတူမတန်သောခွဲခြားဆက်စားတဲ့ခါမှာပို့နာတတ်အောင်ခင်ဗျားတို့စူးစမ်းပါအဲ့ဒီအချိန်မှာတော့မနာဘူးငုံငုံလေးနေခဲ့ပြီးတော့နေမျိုးစဉ်ပြောမှနာတယ်ဆိုရင်ခင်ဗျားကလူညာပဲအဲ့တော့ကျွန်တော်တောင်းမန်တဲ့လူကိုကျွန်တော်တောင်းမန်တယ်အေးကျွန်တော်တို့မနဲ့ဖြန်ဆိုတာဘာမှမသိဗက်ရှင်းတည်မဲမဲမသိတဲ့အခြေအနေဖြတ်တန်းနေရလူတယောက်မို့လို့ချစ်ချင်းမုံညင်ကျွန်တော်တို့ပြဿနာမရှိဘူးကျွန်တော်တို့ဘဝရှင်သန်လုံးဘာလုံနိုင်ခဲ့လဲဘလောက်ထိလုံနိုင်ခဲ့လဲကိုကိုကိုပဲတည်တဲ့ဂုံယူခြင်းနဲ့ပဲကျွန်တော်တို့တွားနေသူဖြစ်တယ်ဆိုတော့ဘဒူးရဲ့မုံညင်ဘဒူးရဲ့ချစ်ချင်းဦးမှာကျွန်တော်ခေါင်းနဲ့မထက်ဘူးကျွန်တော်တိုင်းပြည်ကောင်းကြံခဲ့ပဲနောင်လန်လသားကြီးကောင်းကြံခဲ့ကျွန်တော်အသက်ရှင်ခိုက်လှုပ်ခွင့်ရခဲ့တဲ့တန်ဖိုးကိုကိုကိုအကောင်းဆုံးတုံးချခဲ့တယ်ဆိုကိုကိုဂုံယူမဲ့လူဖြစ်တယ်ဒါကြောင့်မလို့ကျွန်တော်အပပဆက်ဆက်ပြောနေတဲ့ပုံကိုရှိတယ်တချို့ပါပါလက်လက်ပြောနေတဲ့ပုံကိုရှိတယ်တချို့တောင်းမှန်ပါလို့ဆိုနေတဲ့လူတွေရှိတယ်ဒါကြောင့်မလို့တောင်းမှန်ပါဆိုတဲ့အသုံးလုံးဟာစောစောကမတိလိုက်ပါသားရှိတော့လူရန်စားအတွက်ကျွန်တော်ရည်ရွယ်တယ်ကြံတော့လူရန်စားအတွက်မရည်ရွယ်ဘူးဆိုတော့ထပ်ပြီးပြောပြစီအားလုံးကိုကျေးဇူးတင်တယ်အစ်စ်နေနိုင်ငံသားဘွားကနေပြီးတော့ဂိုင်းတူစူးစမ်းပြီးအစ်စ်မြင့် passport ကိုင်တဲ့အစ်စ်မြင့်နိုင်ငံတစ်ခုရဲ့နိုင်ငံသားဖြစ်အောင်ကျွန်တော်တို့အတူတူစူးစမ်းရင်2025ကနေစပြီးဂုံယူဝင်ကြွားစာနဲ့နိုင်ငံတကာကိုသွားနိုင်ငံရမှာဖြစ်ပါလေအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုကြည့်ပြီးတဲ့အခါမှာနော်ဘိုးကြီးညီမျိုးစင်ရဲ့စုံပြချက်ခံယူချက်နဲ့အာသူ့ရဲ့တကယ်ပဲနော်ဇွဲရှိမှုပြောဆိုမှုတွေတကယ်ပဲသဘောကျပါတယ်နော်အဲ့တော့သူပြောတဲ့ဟာလည်းတကယ်ပဲကွက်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 မျက်စိလည်းမမြင်နဲ့ပေါ့နော်ကျွန်တော်တို့မြန်မာပြည်ရဲ့ passport ကိုင်ပြီးနိုင်ငံခြားသွားရဲဆိုရင်အားလုံးလည်းသိပါတယ်နော်ဒီ immigration မှာဘယ်လောက်ထိအရေးခံရလဲဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်နော်ဒီမလေးရှားတို့စင်ကာပူတို့ထိုင်းတို့ပေါ့နော်မြန်မာလူသမားတွေရှိတဲ့နိုင်ငံဆိုပို့တော့စိုးသေးရေပေါ့နော်မြန်မာ passport ဆိုရင်တို့ကတကယ်ပေါ့နော်အထင်ကိုတော်တော်ကြီးကိုသေးတာဖြစ်ပါတယ်နော်အဲ့တော့တို့ရှိမှသွားရင်တကယ်ပဲပေါ့နော်ဒီ immigration မှာကြော်ဖြတ်ဖို့ဆူတောင်းနေရတာပေါ့နော်အဲ့လိုမျိုးတို့ကပယ်ချလိုက်တယ်ဆိုရင်လည်းဝင်လို့မရတော့ပေါ့နော်အဲ့လိုမျိုးအခြေအနေမှာရှိတယ်အဲ့တော့ဘိုးကြီးညီမစင်ပြောတာကတော့အဲ့ဒီ immigration မှာသွားပြီးမှယူယူကျွတ်ကျွတ်သွားတဲ့ခါကျတော့ဒါတစင်းနေနိုင်ငံသားပုံစံနဲ့သွားရတယ်ပေါ့နော်ဒါပေမဲ့အဲ့လိုပြောတာကျတော့မခံနိုင်ဘူးဆိုတာကတော့မဖြစ်သင့်ဘူးဆိုတာတကယ်မှန်ပါတယ်နော်ဒီနေရာမှာဘိုးကြီးညီမစင်ပြောတဲ့ဆိုလိုရင်းသဘောဆိုလိုရင်းကိုနော်အားလုံးနဲ့သဘောပေါက်ကြမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်နော်ဒါအပြင်ကျွန်တော်သဘောကျတာတစ်ခုကဘာလဲဆိုတော့ဒီတစ်စစ်နေနိုင်ငံသားကိစ္စနဲ့ပတ်သက်ပြီးတော့သူစာတကြောင်းလေးရေးသွားတဲ့ပုံမှာတော်တော်များများလိုက်လွင်ပြီးတော့ဝေဖန်ကြတာဖြစ်တယ်နော်အဲ့တော့ထောက်ဖို့သမားတွေလည်းပါတယ်ပေါ့နော်ဒီထဲမှာအဲ့တော့ပြောချင်တာသူတို့အပြစ်ပြောတာမဟုတ်ဘူးဒီဘိုးကြီးညီမစင်ရှင်းပြတဲ့ဗီဒီယိုထဲမှာသူတို့ရဲ့နာမည်တစ်စက်မှပြောမသွားဘူးအဲ့ဒါတော့ကျွန်တော်တကယ်ပေါ့မြင်တွေ့ရတဲ့အရာပေါ့နော်လုံးဝလေးစားတဲ့အရာဘာမှမဆိုတော့ပုံကိုကြီးတိုက်ခိုက်တာမဟုတ်ဘူးသူပြောသွားတဲ့အရာနိုင်ငံသားတွေကောင်းဖို့ရယ်အခုနောက်ဆုံးလိုင်းမှာအားလုံးက
ဒီမျိုးချစ်စိတ်တဲ့တွေထကြောက်လာဖို့သူကလှုံ့ဆော်တာဖြစ်ပါတယ်เนาะအဲ့တော့ဒီရဲ့အပေါ်မှာကျန်တဲ့လူတွေကလည်းပေါ့เนาะဘာမှထင်လွဲမှားနေလှုံနေတော့မယ်เนาะအခုဘုန်းကြီးမင်းစင်ပြောတဲ့အတိုင်းပဲခံယူပြီးတော့ပေါ့เนาะဆက်တဲ့တဖို့ကျွန်တော်တို့စူးစမ်းကြပါစို့လို့ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပြီเนาะအစားဆုံးချစ်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ BB Family အားလုံးစစ်ကပ်ပေးကြီးကနေကဲလို့ကြပါစေခင်ဗျာ